ဒီနင့်နံကြိုက်တယ်ပေါ့နော်နင့်နံနေဒါကတရားလေးကဒီဥစဉ်တို့ဘုရားဘာသာဝင်နေလဲဒီတိုင်းပဲလေနော်နင့်နံနေနဲ့ဘုရားဘာသာမဟုတ်ဘူးတော်တော်များများပေါ့မြန်မာနိုင်ငံမှာတော်တော်များများနင့်နံနေနဲ့ကြိုက်မှဲ့ကြတာဆရာတော်ကြီးကိုဘယ်သူကမေးရတော့ဆိုတော့ငွေဦးတောင်းဆိုဆရာကြီးဆရာကြီးကြီးမောင်မေးတယ်ဖျားရှင်ကအစားတဲ့ရှေးခါကရဟန်းတော်များရဲ့ဘွဲ့အမိမှာနေဆွဲနံဆွဲဖြင့်မှဲ့ခေါ်ခဲ့ရသည်မဟုတ်ပါတဲ့ဖျားရှင်ကိုယ်တော်တိုင်ပင်လည်းတောက်ကြတာဖြစ်တော်လဲပရမဗုဒ္ဓအမိသာထင်ရှားကြပါသည်တဲ့ရှင်တိုင်ဗုဒ္ဓရာသည်တောက်ကြတာရှင်မောကလန်သည်ကြာတာပရိသာဟုတ်မည်မထင်ပါယနေ့ခေတ်အထိရဟန်းတော်တို့ဘွဲ့အမိများမှာနေနံဆွဲတွေဖြစ်နေပါသည်တဲ့ရင်းသူဖြစ်လာခြင်းဘယ်ချိန်လောက်ကစတယ်ဘီရင်ဆွဲကြောင့်ဖြစ်ပေါ်လာသည်လားဆိုတာကိုသိလိုပါသည်ဖျားတဲ့နာမည်မဲ့တာရင်းနဲ့ပတ်သက်လို့တော့အခုဒီမှာမင်္ဂလာ၁၂ပါးတည်းကဆိုလို့ရှိရင်တော့နာမကရဏမင်္ဂလာပေါ့နော်နာမကရဏမင်္ဂလာနဲ့ကိုက်ညီပြီးတော့လုပ်ရတယ်အဲ့တော့မြတ်စွာဘုရားဖွားမြင်ပြီးတဲ့နောက်၅ရက်မြောက်မှာတဲ့ကုရဏမင်းကြီးကဒီခေါင်းနေစေးအမိမဲ့တဲ့မင်္ဂလာကိုပြုလုပ်ပါတယ်တဲ့နန်းတော်ကိုလည်းတောင်ဇလတ်တို့လေးညင်းပွင့်တို့ကုံကမန်တို့ပန်းညိုတဲ့နတ်သားမျိုး၄ပါးဖြင့်ဘုဒ္ဓလင်းဆိုင်နေစာမြတ်စံမုံညင်းစိမနုလင်းကုံစံမန်းပေါက်ပေါက်ပန်းမျိုး၅ပါးတို့ကိုအနှံ့အပြားကျဲဖြန့်စေပြီးတော့ပညာတတ်ပုံနာများဖြင့်အမိနာမမှဲ့တယ်လို့ပြဆိုတာလေ။ဒါကြောင့်အမိနာမမှဲ့ဆိုခြင်းကိုနာမကရဏမင်္ဂလာဆိုပြီးတော့မှပြောပါတယ်တဲ့။နောက်အဲ့ကြတော့မြတ်စွာဘုရားရဲ့မြတ်စွာဘုရားမွေးတဲ့နေ့ကတိတ်တထမြတ်စွာဘုရားရဲ့ဘွဲ့တော်အနမေကတိတ်တထဆိုတော့တောက်ကြတာပေါ့နော်။တောက်ကြတာနိနံကြိုက်တယ်ဆရာတော်ကြီးကတော့နိနံကြိုက်တယ်လို့ပြောတယ်နော်။အဲ့တော့ဒီနိနံနေမှဲ့တာကမြတ်စွာဘုရားလက်ထက်ကလေးကနေဆွဲနံဆွဲနဲ့မှဲ့တယ်လို့ဟိုယူဆတယ်ပေါ့နော်ယူဆဆရာတော်ကြီးရဲ့ယူဆပေါ့လေနောက်တစ်ခုကနစ်နာမည်မဲ့ပုံမဲ့နေတယ်ရှိပေါ့အိဋ္ဌကိုင်းအနိဋ္ဌကိုင်းနဲ့မဲ့သလားနော်စံနီးတွေရှိရဲ့နောက်အမြင့်အညွန့်ပေါ့နော်ဟောပစ္စပုတ်စပုတ်ဒါမျိုးတွေနေမှာပေါ့ဗျာအဲ့လိုနာမည်မဲ့တာရှိတယ်ပေါ့နော်ရှေးခေတ်ကလေးကရှိတယ်အဲ့တော့ဆရာတော်ကြီးအချင်းချုပ်ကဘာပြောလိုက်တော့ဆိုတော့ဒီနိနံနဲ့ကပ်ပြီးမှဲ့တာကဆိုးကျိုးတွေကိုဖြစ်ပေါ်စေတယ်ဆိုရင်တော့တမျိုးပေါ်တယ်ဘာမှဆိုးကျိုးလည်းမဖြစ်စေဘူးဆိုရင်တော့နိနံကပ်မှဲ့မဲ့မဲ့ဘာပြဿနာမရှိပါဘူးလေနော်ဘာပြဿနာပြောအဲ့ကြတော့ဒီမှာကနာမည်ကအရေးမကြီးဆိုတဲ့အကြောင်းကိုဆရာတော်ရတော့ဒီနာမသိတိဇတ်ဆိုတဲ့ဟာတစ်ခုနဲ့ပြောပြရှေးခါတော့ငါတက်ကတူပြီးမှာတဲ့ဖះလောင်းတော့ဒိတာဘာမောကဆရာပြတပည့်900ကိုဘေးနေပညာပို့ချလိုက်တယ်ပေါ့အဲ့ဒီတပည့်တွေထဲကတစ်ယောက်ကမောင်ဝတ္တလမြန်မာလိုဆိုရင်မောင်ရုပ်မှာပေါ့နော်မောင်ယုတ်မှာမောင်သူယုတ်ပေါ့အဲ့ဒီမောင်သူယုတ်ကသူ့နာမည်ကဟာသူယုတ်မှာဖြစ်နေတော့သူ့နာမည်ကိုဟဲ့အောင်သူယုတ်မှာလာစမ်းမောင်သူယုတ်လာစမ်းလို့ခေါ်တော့သူ့နာမည်ကိုမကြိုက်ဘူးအဲ့နာမည်မကြိုက်တဲ့ခါကျဆရာကြီးကိုသွားပြောတာတပည့်တော်နာမည်ကကျွန်တော်နာမည်ကတော့မောင်သူယုတ်ဆိုဖြစ်နေတယ်ဗျာအဲ့ကြတော့ဒီနာမည်ကြီးပြောင်းပေးပါလို့ပြောတော့ဆရာကြီးက AS လို့ရှိရင်မင်းကြိုက်တဲ့နှစ်သက်တဲ့မင်းကြိုက်တဲ့နာမည်ကိုနေတကာလှည့်ပြီးတော့ရှာခဲ့ငါပြောင်းပေးမယ်ပေါ့အဲ့လိုပြောပြီးတော့မှလွတ်လိုက်တော့သူကအဲ့မောင်ယုတ်မှာဆိုတဲ့ကောင်လေးကနေတကလည်းပြီးလျှောက်သွားတော့ခါကျနာမည်တွေအမျိုးမျိုးကြားရတာပေါ့နော်နာမည်လမ်းတနေရာရောက်တော့လူသေးအလောင်းကြီးတဲလာတာတွေ့တာပေါ့အဲ့ဒါနဲ့သွားမိရပါဒီတည်တဲ့သူနာမည်ကဘသူလို့ခေါ်လဲလို့မေးတဲ့ခါကျတော့အာအဲ့ဒီနာမည်ကမောင်သက်ရှင်တဲ့မောင်သက်ရှင်လို့ခေါ်တယ်တဲ့ဟာသူကပြောအာဘယ်နဲ့ခမရောနာမည်ကလဲညနာမည်ကတော့အသက်ရှင်ဆိုလူကသေးနေပါဝလားပေါ့အဲ့ကျတော့ဟိုကပြန်ပြီးငေါက်တော့ဟာနာမည်ဆိုပညာပဲကွာသေးချင်းတယ်တော့သေးတာပေါ့မင်းနာမည်နဲ့မဆိုင်ဘူးသူဆိုတာတေးတယ်မျိုးဆိုတေးမှာပဲကွာမင်းကဘာနာမည်မဲ့မဲ့ဆိုပြီးသူငေါ့လွတ်တယ်နောက်တနေ့ရောက်တော့လဲအိမ်အောက်မှာမိမတယောက်ငိုတန်ကြလို့လန့်ကြမိမတယောက်ကိုလူတယောက်ဝိုင်းပြီးတော့ကျိုးနဲ့တုတ်ပြီးရိုက်နေကျိုးနဲ့တုတ်ရိုက်နေတော့သွားပြီးတော့မေးတာပေါ့ဟာခင်ဗျအဲ့မိမရဲ့နာမည်ဘယ်လိုခေါ်လဲပေါ့ဟာဒီမိမနာမည်ကတော့မတ်ထေးကျွယ်လို့ပြောမတ်ထေးကျွယ်နေပေါင်းခင်ဗျတော့ဘာဖြစ်လို့ရိုက်နေကြလဲသူကအကျွေးမပေးနိုင်လို့ရိုက်နေဩနာမည်ကလည်းမတ်ထေးကျွယ်ပေါ့အကျွေးကြတော့မပေးနိုင်ဘူးအဲ့တော့ဘယ်နဲ့ရာနာမည်ကတော့မထေကျွဲ့ဖြစ်နေပြီတော့အကျွေးတင်နေရသလားဒီအကျွေးတော့မပေးနိုင်ဘူးလားပြောတော့အဲ့ဒီရိုက်နေတာဟာနာမည်ကတော့မထေကျွဲ့กว่าထေကျွဲ့ဆိုတဲ့အတိုင်းချမ်းသာတာမဟုတ်ဘူးเนาะသူဆိုတာအဲ့ကြတော့သူအကျွေးတင်မှာပဲပေါ့မကျွဲ့မထေလို့သူရိုက်ခံရတာပေါ့ဆိုပြီးသူငေါ့လွတ်ကြနောက်တနေ့ရောက်တော့လည်းပဲဒီတိုင်းပဲပေါ့เนาะလမ်းမှာရောက်နေတော့လမ်းမှာမျက်စိလည်နေလူတယောက်သွားတွေ့တာလမ်းခေးမှာဟိုအခုနာဘယ်သူလဲဟာကျွန်တော်နာမည်ကမောင်ခီးပေါ့မောင်ခီးလို့ပြောတာဟာခမရနာမည်ခီးတာဆိုတော့ခမရလမ်းမှာလမ်းလေးတော့မတူလိုက်မျက်စိလည်နေရလားပြောတော့နာမည်ကနာမည်ပဲလမ်းကျွမ်းတာကျွမ်းတာပဲမဆိုင်ဘူးနာမည်ကနာမည်တတ်တတ်ဆိုပြီးတော့မှသူပြောလိုက်တော့သူတိသွားတာပေါ့တဖြည်းဖြည်းနဲ့ဒေါ်ပေါက်တာပေါ့ဩနာမည်တွေနဲ့လူတွေရဲ့တကယ်ဖြစ်တည်မှုနဲ့မဆိုင်ပါလားဆိုတော့တိသွားပြီးတော့မှပြန်ရောက်သွားတာအဲ့ကြတော့နာမည်ဆိုးပေမဲ့လေလူကကောင်းရင်ကောင်းမှာပေါ့အဲ့နာမည်ကောင်းပေမဲ့လေလူကဆိုးရင်ဆိုးနေမှာပေါ့အဲ့ကြတော့ဒီဘာပြောချင်တာဆိုတော့နိနံကြိုက်မှဲ့မှဲ့မမှဲ့မှဲ့ကိုယ့်ရဲ့
အလောက်ကန်အနေထိုင်ပြောဆိုတွေကောင်းဖို့လိုတာပေါ့နော်အဲ့တော့နာမည်တွေအပေါ်မှာအစွဲလမ်းမထားဖို့လိုတယ်ပေါ့လေနော်ဆရာတော်ကြီးရဲ့အယူဆတော့ဒီနာမကရဏမင်္ဂလာဟာတဲ့ခေဥ္ကာလကလူတို့မှာအယူဆရှိခဲ့ကြတယ်ဘုရားရှင်မင်းနဲ့ဖွားမြင်ပြီး9ရက်မြောက်နေ့မှာအမိမက်မင်္ဂလာကိုခံယူခဲ့တယ်အဲ့ဒါကြောင့်မို့လို့နေဆွဲနံဆွဲမှဲ့ခြင်းကြောင့်အမိကြောက်များပြားမွေးနေ့ကိုပါပြရလို့အကျိုးမရုပ်ဘူးဆိုပြီးတော့မှဆရာတော်ပြန်ပြီးတော့ဖြေထားတယ်နော်အဲ့တော့တစ်ခါလေးကြာရင်လောလေအဲ့နာမည်တွေကနာမည်ဖြတ်ခေါ်ရင်တော့ပြဿနာရှိရပါတော့ပုံမှန်အပြည့်နဲ့ကိုယ့်နာမည်ကိုစိတ်တိုင်းမကြရရှိရပေါ့အဲ့တော့အဲ့နာမည်တွေအပေါ်မှာအစွဲလန်းမထားဘဲနဲ့ကိုကကိုလုတ်တဲ့အလုပ်တွေပေါ်မူတည်ပြီးတော့မှပဲခုနနာမသိတ္တိဇတ်ထရလို့မောင်သက်ရှည်ဆိုပြီးတော့လည်းအသက်ကရှည်ခြင်းမှရှိတာလေမထေးကျွယ်ဆိုပြီးတော့လည်းအကျွေးတင်တင်းနေမှာပေါ့ဒီသဘောမျိုးလည်းရှိသေးတာပေါ့